ဒီဆုံးမဖို့ရန်အတွက်တော့၎င်းနော်ဩဝါဒပေးခြင်းအပိကိုဖော်ပြခြင်းဖြောင်းမစွာပြုပြင်ခြင်းတရားကိုသုံးသင်ခြင်းကြီးစုရှိတယ်တဲ့ဟာလေလုယာအဲ့ဒါကိုသိလက်ထဲမှာရှိတယ်ဒီပင်ရအားလုံးကိုရနိုင်တဲ့ကျွေးရှင်တစ်ခုရှိတယ်ကျောင်းတစ်ခုရှိတယ်တလားမှာ၅သိန်းပေးရမယ်ဆိုရင်သားသမီးတို့ပြုမယ်လို့အများကြီးသာရီရှာစရာမလိုပဲနဲ့ကို့လက်ထဲမှာဒီကျန်းစာလေးကိုမနဲ့တစ်ချိန်ကြီးလဲညနေတစ်ချက်ဖတ်ပြီးလေ့လာကြည့်လိုက်ပါဖရာသခင်ကသူ့ရဲ့မှုတ်တော်တွင်နှုတ်ကပတ်တော်ဖြစ်တဲ့သူကြောင့်เนาะအဝေးမှာရှာစရာမလိုပဲနဲ့ခရိယံအသက်တာပြီးွားတဲ့စုံလင်တဲ့အသက်တာအားလုံးအောင်မြင်ချက်အလုံးကဲတင်ခြင်းအားလုံးပြည့်စုံစွာဒီထဲမှာရှိတယ်ရှင်ပေါလုကပေတရုတိမောသေရှင်မှာပြန်ဖတ်လိုက်ပါနဲ့ငငယ်ကလေးကဖတ်ခဲ့တဲ့အရာကိုအခုပြန်ဆက်ဆက်ပြီးပါဖတ်လိုက်ပါလို့မှာလိုက်တာဖြစ်တယ်။ဟာလေလုယာကြောက်လဲကျွန်တော်တို့ဖတ်ကြရအောင်နော်။ဟယ်လိုဖတ်ကြမလားဟုတ်တချို့ကကျွန်တော်စာမမတတ်တာတဲ့ဟုတ်ပါလေစာမတတ်ရင်ပမာစကားသိရင် online ကိုသွားပြီးမှနော်အတာနဲ့တွင်းထားတဲ့ကျမ်းအများရှိတယ်ဖွင့်ပြီးမှအေးရင်းနဲ့နားထောင်လိုက်ပါเนาะတကယ်လိလာခြင်းနဲ့တကယ်ဖတ်ခြင်းနဲ့တကယ်ရခြင်းနဲ့ဆိုရင်လိုင်းပေါ်မှာအပိအစုံလူတွေကထားထားပြီးသားဖြစ်တယ်ရွေးချယ်တတ်ဖို့ပဲလူအပ်တယ်ဟာလေလုယာနှုတ်ကပတ်တော်ကိုကျွန်တော်ဖတ်ရအောင်အစုံသက်အနေနဲ့အိန္ဒိယပြည်မှာဝိသဟာမင်္ဂန်းလော်ဒစ်ဆိုတဲ့ပုဂ္ဂိုလ်တယောက်ကသူကอินเดียလူမျိုးတဲ့မှာဗြဟ္မင်းလူမျိုးဖြစ်တယ်။သူကဟိန္ဒူဘာသာဝင်ဖြစ်တယ်။တကက်ပညာရှင်တစ်ပါးဖြစ်တယ်။သူကစာအုပ်လိလာပြီးမှစာအုပ်ရည်ရင်ရည်ရင်နဲ့ကိုးကားတဲ့စာအုပ်မြုံများစွာကိုသူဒီယုံကြည်ခံယူချက်နဲ့ပတ်သက်တဲ့ဟာစာရည်တယ်။မွတ်စလင်များရဲ့ကုရ်အန်ကျမ်းကိုလည်းဖတ်ပြီးမှအဲ့ဒီအကောင့်နှုတ်ချက်ယူတယ်သူတို့ဟိန္ဒူဘာသာရဲ့ကျမ်းကိုလည်းဖတ်ပြီးမှကောက်နှုတ်ချက်ယူတယ်။မဖတ်ချင်ဖတ်ချင်တဲ့ Holy Bible ကျွန်တော်ကျမ်းစာအုပ်ကိုလည်းဖတ်ကြည့်လိုက်တယ်။ဖတ်တဲ့အခါမှာသူစိတ်ထဲမှာလုံးဝလက်မခံနိုင်တဲ့အချက်ကပါလဲဆိုတော့ဒီကျမ်းစာထဲမှာဒီ Holy Bible လို့တမန်ကျမ်းစာအုပ်ထဲမှာတကက်ဆုပ်ဆုပ်ပြက်ပြက်လုံးဝနာဖတ်လို့တော့မှနော်ကျွန်တော်တို့ပတ်သက်တော်မရှက်လောက်အောင်မကောင်းတဲ့မတရားမိထုံးတယောက်နဲ့တယောက်ချင်းချင်းဩဆောလမုန်တချင်းတွေဖတ်ကြည့်လိုက်ပါအောင်ကျွန်တော်တို့တခါတလေဖတ်ရင်တော်မကျွန်တော်ရှက်တဲ့ရှက်မိတဲ့အချိန်လည်းရှိတယ်နော်ဩလူတမူလည်းရှိတယ်မဒိန်ချန်ခါရတယ်လည်းရှိတယ်ဩဟာတကယ်ငင်းငိုးတဲ့စကလုံးမြုပ်များစွာရှိတယ်တို့ကြောင့်ဟာအဲ့ဒါကိုသူတို့ကဘာဖြစ်လို့တမာကျန်းစာလောက်ခံဒါတော့မဖြစ်နိုင်ဘူးကွာအချာသူတို့ကျန်းစာနော်ဗုဒ္ဓကျန်းစာမှာအစာရွေးဟိန္ဒူကျန်းစာမှာအစာရွေးမွတ်စလင်တွေအစာရွေးသူတို့ကကောင်းကင်တမန်ကပေးထားတယ်လို့သူတို့ကလည်းဝန်ခံကြတယ်ဖတ်တဲ့အခါမှာကောင်းတာကြီးပဲရှိနေတယ်မကောင်းတဲ့စကားလုံးလုံးဝမပါဘူးအဲ့ဒီအချာဘာသာများတယ်ကောင်းတာကြီးပဲရှိတယ်ဒီခရိယာများကအမြတ်တနုထားတဲ့ရာတော့ဟောတကယ်ငင်းငိုတဲ့စာမျက်များစွာရှိတယ်။ဒါကတော့မဖြစ်နိုင်ဘူးကွာလို့ဒီခရိယံဘာသာကဆိုပြီးတော့လုံးဝလက်မခံနိုင်တဲ့တဖြည်းဖြည်းစိတ်ထဲကပေါ်လာတာ။အဲ့လိုစဉ်းစားရင်းနဲ့စဉ်းစားရင်းလူတွေကကောင်းတာကိုသိနေပြီမဲ့ကောင်းတာကိုမလုံနိုင်တော့သူများဖြစ်တဲ့တို့ကြောင့်မကောင်းတဲ့အရာမျက်များစွာပါတဲ့ချမ်းသာပိုပြီးသိကြမှန်ကန်တဲ့စာအုပ်ဖြစ်တယ်တချို့ကကျွန်တော်မလိုက်နိုင်တဲ့ဟောကောင်းသလားမမီးနဲ့ဟိုးကောင်းတယ်ဒါမျိုးကျွန်တော်တို့ကမလိုက်နိုင်ဘူးဒီမှာချက်တော့မကောင်းတဲ့ရလို့လည်းမြောက်များစွာပါတဲ့အတွက်ကြောင့်လူဒီအတွက်တကက်ပူပြီးမှန်ကန်လက်သိကြတဲ့စာအုပ်ဖြစ်တယ်လို့ပြန်လည်ပြီးမှသဘောပေါက်ပြီးမှတစ်ခုပြီးတစ်ခုပြန်လေ့လာသူစာပြုစုရင်းနဲ့လေ့လာတဲ့အခါမှာသူကခရစ်တော်ယေရှုကိုလက်ခံပြီးမှခရိယန်ဖြစ်လာတာဖြစ်တယ်။နောက်ဆုံးကြတော့သူရဲ့ The Truth သူစာအုပ်တော်ကိုရေးခဲ့တယ်။သူစာအုပ်နာမည်က The Truth and Transformation တမန်တရားနဲ့
ဘဝကိုပြုတ်ပြောင်းလဲပြီးတဲ့အရာဆိုပြီးမှသူစာတန်ပြုတ်ဆူကြီးတဲ့အရာအားဖြင့်သူက PhD ပွဲ့တော်မှရသွားတာဖြစ်တယ်ပြောချင်တာကကျွန်တော်တို့ဒီကျမ်းစာထဲမှာမကောင်းတဲ့စကားလုံးမြုပ်များစွာရှိတော်လဲမှန်ကန်တဲ့ဘုရားသခင်မုတ်သွင်းထားတဲ့အရာဖြစ်တဲ့သူတိတဲ့တိထိုက်လူတယောက်အနေနဲ့တိတဲ့တိထိုက်တဲ့အရာရှောင်တဲ့ရှောင်ထိုက်တဲ့အရာเนาะမရှောင်နိုင်ဘယ်လိုနည်းနဲ့ဒါဒီအားလုံးကိုပြည့်စုံစွာဘုရားသခင်နှုတ်ကပတ်တော်ထဲမှာအပြည့်အစုံရှိနေတာဖြစ်တယ်ယခုသင်တဲ့ထဲမှာရှိတာဖြစ်တယ်ကျမ်းစာအုပ်ဖတ်ဖို့ရန်ပြန်လည်ပြီးမှ for service ပြန်စားကြရအောင်เนาะပြန်လည်စူးစမ်းကြရအောင်တချို့ကတော့ဖတ်နေကြတယ်နိဆန်ကလေးကနေဖတ်လာတဲ့အခါမှာကျွန်တော်တို့တကယ်ပုံမှန်ဖတ်တယ် guideline အနေနဲ့ဖတ်တယ်ဆိုရင်နှစ်ဝက်လောက်6လပိုင်းဆိုရင်ကျွန်တော်တို့ကယောဘဝတ္ထုကိုရောက်မှာဖြစ်တယ်အခုချိန်ကစာလံနဲ့သုတ်တန်ကြအဲ့ဒီကြားကာလရောက်တဲ့အချိန်ဖြစ်တယ်တစ္ဆာရှိရှိဖတ်တဲ့လိုအောင်တချို့ကြဟွန်းအားနိုင်ထုတ်လိုက်တရားနိုင်ထုတ်လိုက်ဖတ်တယ်ဒါပေမဲ့ဖြစ်နိုင်ရင်ကျွန်တော်တို့ကျမ်းစာကိုကောင်းမွန်စွာကျွန်တော်တို့လေလာဖို့လိုအပ်ပါတယ်ဟာတာလည်းဖြစ်တယ်